ကျွန်တော်အနေနဲ့တခုခုတစ်စုံတရားအမှားရင်းများပြောခဲ့လို့ခဲ့မိတာရှင်ကြီးနားလည်ပြလို့ပြပါကျေးဇူးတော်ပါလို့ပါ Don't forget to subscribe to our channel.